တနင်္လာနေ့တိုင်းဒေသကြီးတဝဲခရိုင်တွင်းရှိတောင်သူလယ်သမားတွေဟာအစိုးရနဲ့စစ်တပ်တို့တင်စီထားတဲ့လေယာဉ်မြင်းနဲ့အချားမြေတွေပြန်လည်ရရှိဖို့အတွက်ဒုတိယကြိမ်မြောက်သဘောထားဆန္ဒထုတ်ဖော်မှုကိုဇန်နဝါရီလ16ရက်နေ့မနက်ကပြုလုပ်ခဲ့ပါတယ်။အဆိုပါဆန္ဒဖော်ထုတ်မှုအတွက်တဝဲမြို့နယ်ရဲတပ်ဖွဲ့မှုကိုတင်ပြလျှောက်ထားရာခွင့်ပြုချက်ရရှိခဲ့ပြီးလယ်သမားဥယျာဉ်တရားပါဝင်
ဒီနေ့ညနေ၄နာရီစတင်စုဝေးပြီးပထမကြိမ်ဆန္ဒဖော်ထုတ်ခဲ့တဲ့လမ်းကြောင်းရဲ့ဖြောင်းပြန်ဖြစ်တဲ့ကမျောကင်းလမ်းစန်းချီလမ်းဆောင်ကနေအင်းဝါကြောင်းလမ်းဆောင်ထိဆန္ဒဖော်ထုတ်ခဲ့ပါတယ်။အဲဒီကမှာပုံကျွန်းလမ်းတိုင်းတော်ဝင်စေကန်းလမ်းဆောင်ရေးလမ်းတိုင်းဂန်းကော်ပင်ကြောင်းလမ်းဆောင်ကိုလမ်းလျှောက်ဆန္ဒပြခဲ့ပါတယ်။အဲဒီနောက်မှာတော့မီးသက်လမ်းဆောင်စန်းချီလမ
လေယာဉ်မြေသိမ်းဆည်းခံရမှုနဲ့ပတ်သက်ပြီးပထမအကြိမ်ဆန္ဒဖော်ထုတ်ပြီးမှအခြေအနေကောင်းမွန်လာမှုမရှိဘဲစီမံကိန်းကောင်တဲ့ဖော်မှုတွေပိုများလာကတောင်သူတွေရဲ့စိုက်ခင်တွေကိုမြေဖို့တာတွေထိဖြစ်လာတာကြောင့်အခုလိုဒုတိယအကြိမ်ဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့သိရပါတယ်။ဒုတိယအကြိမ်ဆန္ဒထုတ်ဖော်မှုမှာလေသမားတွေကတရားဥပဒေစိုးမိုးရေးသိမ်းဆည်းခံလေယာဉ်မြေတွေပြန်လည်ရရှိရေး လေယာဉ်မြေအရမသိမ်းဆည်းမှုရတန်ရေးတနိုင်ငံလုံးရှိမတရားသိမ်းဆည်းခံထားရတဲ့လေယာဉ်မြေတွေပြန်လည်ရရှိရေးမတရားသိမ်းဆည်းခံထားရတဲ့လေယာဉ်မြေတွေကိုပြန်လည်မှတ်ပုံတင်ခွင့်ရရှိရေးတောင်သူလေသမားတွေကိုအမှန်တကယ်ကိုစားပြုတဲ့လွတ်တော်အမှတ်ရရှိရေးစတာတွေကိုတောင်းဆိုခဲ့ကြပါတယ်။ အခုဆန္ဒပြမှုမှာစစ်တပ်နဲ့အစိုးရကလေယာဉ်မြေသိမ်းဆည်းခံထားရတဲ့တပြေချောင်းဇလုံမောင်းမကန်လောင်းလုံးတဝဲနဲ့တရက်ချောင်မျိုးတွေကလည်းသမားတွေပါဝင်ခဲ့ကြပါတယ်။